အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ပိုင်ဆိုးသူနည်းပညာ channel လေးရနေအားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြန်လဲမျှဝေပေးသွားမယ့်အကြောင်းအရာလေးတော့ကျွန်တော်ဒီ my id မှာပါလာတဲ့ my သတင်းချုပ် gain တို့ပြီးလို့ရှင်ဒီ my id ကို gain တို့ကိုကျွန်တော် show ဖို့အတွက် hack ထားတဲ့ software လေးတွေကျွန်တော်ချပေးခဲ့ပါတော့တမ ्या လုထားတာလေးပါတော့အဲ့ဒါလေးကျွန်တော်တွေ့လို့ပြန်လဲမျှဝေပေးခဲ့တယ်အဲ့မှာဘာတွေဖြစ်လဲဆိုလို့ရှင်တချို့က otp ကုတ်မကြပါတော့ကျွန်တော်ဒီ login ဝင်တဲ့အချိန်မှာ otp ကုတ်တင်မကြတာတို့ပြီးလို့ရှင်ကျွန်တော်ဒီဖြူဖြူကြီးပဲပေါ်နေတာတို့ပါအောင်ညာတို့ပါတော့ comment တွေတွေ့တယ်အဲ့ဒါကြောင့်မလို့ဒီနေ့မှာတော့ကျွန်တော်ဒီ my သတင်းချုပ် gain ရင် my id ကို gain ရယ်ဆော့ဖို့အတွက်ကျွန်တော် mu application လေးပေါ့နော်အဲ့ဒါလေးတွေကိုကျွန်တော်ဒီ login ဝင်တဲ့ခမောက် login ဝင်မရပဲ otp ကိုမကြတဲ့ပြဿနာလေးကိုဖြေရှင်းတဲ့နည်းလေးပြန်လည်းမျှဝေပေးတော့မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာပေါ့နော်ဒီကောင်လေးပေါ့နော်ကျွန်တော်ဟိုနေ့ကလည်းပြန်မျှဝေပေးခဲ့တယ် VIP လေးပေါ့နော်ဒီကောင်လေးအဲ့ကောင်လေးကကောင်းတယ်ပေါ့နော်မင်းဒီကိုဂိမ်းဆော့လို့ရှင်ပူပြီးကောင်းတယ်ပေါ့နော်အဲ့တော့ဒီကောင်လေးတော့ရောက်လာပြီဆိုတော့ကျွန်တော်ဒီမှာ login ဝင်မယ်ပေါ့နော် login ဝင်မယ်ဆိုတော့ဒီနေရာလေးဖုန်းနံပါတ်လေးရိုက်ထည့်လိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်ဖုန်းနံပါတ်ရိုက်ထည့်ပြီးသွားရိုက်ထည့်သွင်းဆိုလို့ရှင်ကျွန်တော် send otp ဆိုတော့နှိပ်လိုက်မယ် otp နှိပ်လိုက်လို့ရှင်ဒီမှာဘာမှနှိပ်မရဘူးနော်ဒါမျိုးကြီးပဲဖြစ်နေတယ်တွေ့လား otp နှိပ်တယ် otp ကြမလားနှိပ်လို့လည်းမရဘူးအဲ့မျိုးကြီးဖြစ်နေတယ်ပေါ့နော်ဒီမှာပေါ့နော်ကျွန်တော်ဒီမှာဝင်လို့မရဘူး OTP လည်းနှိပ်လို့မရဘူးဘာမှလို့မရဘူးနှိပ်တယ်ပေါ့နော်ဘလောက်ပဲနှိပ်နေကြအပေါ့စိန်နဲ့ပဲထူထူကျွန်တော်ဒီမှာဘာမှကိုကြမလို့နှိပ်လို့လည်းမရဘူးပေါ့နော်အဲ့လိုဖြစ်တယ်ဒါ OTP ကိုမကြပေါ့နော်အဲ့လိုဆိုလို့ရှင်ဘယ်လိုလုပ်ရမလဲဆိုလို့ရှင်ကျွန်တော်ပြန်ထွက်လိုက်မြဲထွက်ပြီးကမှကိုဖုန်းထဲမှာရှိတဲ့ VPN လေးတခု connected ဖြစ်အောင်လုပ်လိုက်ပေါ့နော်ကျွန်တော်ဒီ expert VPN လေးကိုကျွန်တော် connected ဖြစ်အောင်လုပ်လိုက်မြဲမိတ်ဆွေတို့ကအဲ့ကောင်လေးက VPN လိုတာပေါ့နော်အဲ့တော့ကျွန်တော် VPN connected ဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်ဆောနာဒီဂိမ်းနဲ့ software တွေဝင်လိုက်အဲ VPN ဖွင့်လိုက်တာတော်သူ auto ဝိုင်းလေပြီးအဲ OTP code တော်သူဒါချပေးမှာပေါ့နော်ဂိမ်းနဲ့ဝင်လိုက်တာလည်းသူကဒီမှာကျွန်တော် OTP code ကြားလာပြီအဓိကတော့ဒီကောင်လေးက VPN မခံလို့ပေါ့နော်သူကဒီမှာစာလေးလည်းရေးထားအကောင့်ဝင်တဲ့အချိန်နဲ့ OTP ရယူရန် VPN ခံ VPN ခဏချိတ်ထားရန်လိုအပ်ပါတယ်လို့လည်းရေးထားပေါ့နော်တော့ရင်ဆိုလေးနှိပ်လိုက်မယ်ပေါ့နော်ဒါဆိုတော့ကျွန်တော် login ဝင်လို့ရသွားပြီပေါ့နော်ဆော့ယူမှာပေါ့နော်အဓိကပြဿနာကတော့ကျွန်တော်ဒီ VPN မခံလို့ပေါ့နော် VPN ခံလိုက်တာနဲ့သူက login ဝင်ရပြီပေါ့နော် OTP ဘုံမကြတာတွေက VPN မခံလို့ဖြစ်ပါတယ်အဲ့တော့ကျွန်တော် VPN ခံလိုက်တာနဲ့ OTP code တွေကြာပြီကျွန်တော်ဆော့လို့ရပြီဖြစ်ပါတယ်ဒီလောက်ဆိုတော့ကျွန်တော်မိတ်ဆွေပြုလုပ်တတ်မယ်ထင်ပါတယ်ဒီဂိမ်းလေးဒေါင်းလုဒ်ဆွဲခြင်းနဲ့ဆိုလို့ရှင်တော့ကျွန်တော်ရဲ့ဒီ comment အောက်မှာ link လေးချပေးထားပါမယ်အရင် video တွေမှာလည်းကျွန်တော်တင်ပေးထားပါတော့အရင် video တွေလည်းဝင်ကြည့်လို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်